Corona virus ကိုအလုံးထူထူကွဲရအောင်เนาะအိမ်နွဲမှာပဲနေပါအိမ်နွဲလေးချင်းကဲများပြုတ်လောက်ပါအာဟာရပြည့်ဝတဲ့စားသောက်냐ကိုစားပါနေစဉ်တောက်ပါအာဟာရပြည့်ဝမှာ fit to မင်္ဂလာပါရှင်78 TV ကနေဒီကနေ့မနေ့ကင်တိနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတချို့ကိုဆက်ပြီးတော့တင်ဆက်ပေးပါမယ် အစမှကတော့ဂျာမုံပါပထမတဲ့တဲ့ကဗြိတိန်မှာမျိုးဗီဇပြောင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေထိန်းချုပ်မရတဲ့အသည့်ဖြစ်လာတဲ့တဲ့ကိုတင်ဆက်ပေးမှာပါမျိုးဗီဇစင့်ကဲပြောင်းလဲလာတဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဟာပြည်တွင်းမှာထိန်းချုပ်လို့မရတဲ့အခြေအနေမျိုးဖြစ်လာနေပြီလို့ဗြိတိန်အာဏာပိုင်တွေကဝန်ခံခဲ့ပါတယ်ဗြိတိန်ကျန်းမာရေးဝန်ကြီးမက်ဟန်ကော့ကမျိုးဗီဇပြောင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်နေတဲ့အတွက် Christmas Gala အတော့တွင် London မြို့တော် ਨੇ အင်္ဂလန်အရှိတောင်ပိုင်းဒေသတွေမှာအသွွာလာကန့်သ er တ်မှုလော့ကဒေါအစီအမံတွေတင်းတင်းကြပ်ကြပ်သတ်မှတ်ဖို့အစိုးရကဆုံးဖြတ်ခဲ့ရကြောင်းပြောပါရဲအဲ့ဒီလိုမျိုးအသွွာလာကန့်သတ်ထားတာဟာ Britain မှာ COVID-19 ကကွယ်စေထိုးနှံမှုတွေအရှိန်ရလာတဲ့အထိကြာမြင့်သွားနိုင်တယ်လို့လည်းဟန်ကော့ကဆိုပါရဲ COVID-19 ရောကဖြစ်ပွားနေတဲ့ SARS-CoV-2 Coronavirus ရဲ့မျိုးဗီဇပြောင်းလဲလာတဲ့ပုံစံတွေဟာ လူချင်းချင်းကူဆက်မှုကို80ရာခိုင်နှုန်းလောက်ပုံမှုများဆန်စေတယ်လို့လဲသွဋ္ဌေတိတွေကယူဆထားပါတယ်ကမ္ဘာ့ကျန်းမာရေးဖွဲ့ကြီး WHO ကမြို့ဗီဇာပြောင်းကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်လို့သိပ္ပံနည်းကျလေ့လာဖို့အတွက်ဗြိတိန်ကကျန်းမာရေးပညာရှင်တွေနဲ့ချိတ်ဆက်ဆောင်ရွက်နေကြောင်းကြေညာထားပါတယ်လန်ဒန်မှာတော့ခရစ်စမတ်ကာလမိသားစုတွေ့ဆုံစားသောက်ပွဲတွေကိုခွင့်ပြုမှာမဟုတ်တလို့လူကြားထဲမှာနှ交စီမတက်ပဲတွားလာနေသူတွေကို ထစ်ထစ်ရောက်ရောက်အရေးယူသွားမယ်လို့လဲအနာပိုင်တွေကကြေညာထားပါဗြိတိန်ကတခြားနိုင်ငံတွေမှာလဲကတ်ယောဂတုံ့ပြန်ရေးအစီအမံတွေကိုအဆင့်တိုးမြှင့်သတ်မှတ်ထားပါတယ်တစ်ဖက်မှာတော့မြုပ်ပြည်စားပြာကိုရိုနာဗိုင်းရပ်စ်ရောရှိလာမှုကိုစိုးရိမ်တဲ့အတွက်နိုင်ငံတချို့ကဗြိတိန်နဲ့ခရီးသွားလာမှုအဆက်အသွယ်တွေကိုဖြတ်တောက်ထားလိုက်ပါတယ်အိုင်ယာလန်ဂျာမနီပြင်သစ်အီတလီနယ်သာလန်ဘယ်ဂျီယံနဲ့ကနေဒါတို့ဟာ britain ကိုပြန်တန်းပြေးဆွဲတဲ့လေယာဉ်ခရီးစဉ်အလုံးဆိုင်းငံ့ထားစီမဲ့လို့အသီးသီးကြေညာခဲ့ပါတယ်။ britain မှာ covid-19 ရောဂါကူးစက်ခံရသူနှစ်သန်းကျော်တွက်ရှိထားပြီးသေဆုံးတဲ့သူက6000000ကျော်အထိမြပြခဲ့တယ်လို့လည်းသိရပါဗျာ။နောက်ထပ်တင်ဆက်ပေးမှာကတော့မှာယူထားပြီးပို့ဆောင်နေတဲ့ကာကွယ်ဆေးတွေကိုအိနီဇီနိုင်ငံတွေဆီဝေမျှပေးမဲ့နယူးဇီလန်ရဲ့သတင်းပါ။နယူးဇီလန်နိုင်ငံဟာ ကျွတ်တက်မှယူထားရကပိုရှန်လာမဲ့ကာကွယ်ဆေးတွေကိုအိနီဂျဲနိုင်ငံငယ်တွေစီဝင်းမြပေးသွားမယ်လို့ဝန်ကြီးချုပ်ဂျက်စင်တာအာဒင်ကပြောကြားခဲ့ပါဗျာ။ပြီးခဲ့တဲ့သတင်းပတ်မှာအာဒင်ကနယူးဇီလန်အနေနဲ့ Covid-19 ရောဂါအတွက်နောက်ထပ်ကာကွယ်ဆေးအသစ်နှစ်မျိုးကိုလက်ခံရရှိလာမယ်လို့ကြေညာခဲ့ပါဗျာ။ဒါကြောင့်လူဦးရေ၅သန်းလောက်သာရှိတဲ့နိုင်ငံမှာနိုင်ငံသားအလုံးကာကွယ်ဆေးထိုးပြီးရင်တောင်စေဝရီပိုရှန်နေတော့မှဖြစ်ပါတယ်။နယူးဇီလန်အစိုးရဟာအော့စတြေးလျတက္ကသိုလ်နဲ့ astrazeneca company ရို့ပူပောင်တီထွင်ထားတဲ့စမ်းသပ်ဆေးအစင်ကာကွယ်ဆေးကိုလည်းဝယ်ယူဖို့စာချုပ်လက်မှတ်ရေးထိုးလိုက်တဲ့နောက်ဆွစုပေါင်းကာကွယ်ဆေးအလုံးရေ7.3တန်းလောက်ပိုင်ဆိုင်လာတော့မှာပါနယူးဇီလန်နာ pfizer နဲ့ biontech company တွေစီကကာကွယ်ဆေးအလုံးရေ90000ခွဲဂျန်ဆန်ကစမ်းသပ်နေတဲ့ကာကွယ်ဆေး၄တန်းထုတ်ကိုလည်းမှာယူထားပြီးပါပြီအားတန်ကနိုင်ငံသားတွေအလုံးကာကွယ်ဆေးထိုးပြီးတဲ့အချိန်ပူရှင်သမျဆေးတွေကို အိနီဂျန်နိုင်ငံငယ်ရေးစီအခကြေးငွေမရှိဘဲထောက်ပံ့ဝေမျှပေးသွားမယ်လို့ပြောပါရယ်အခုဆိုရင်ကာကွယ်ရေးစေလေးမျိုးဝယ်ယူနိုင်ဖို့သဘောတူညီမှုတွေရရှိထားပြီးဖြစ်ကြောင်းဒါဟာနိုင်ငံလူ့ရဲ့အားလုံးအတွက်လုံလောက်မှုမကပဲပိုရှန်တဲ့ပမာဏမျိုးဖြစ်လာကြောင်းပိုရှန်နေတဲ့ကာကွယ်ရေးစေတွေကို Pacific သမုဒ္ဒရာရပ်ဝန်းကနိုင်ငံတွေစီအခမဲ့ဖြန့်ဝေသွားဖို့သုံးဖြတ်ထားကြောင်းအအတန်ကအတည်ညာခဲ့ပါရယ်ဤစီလကထောက်ပံ့ပေးမယ်နိုင်ငံငယ်တွေစည်ရင်မှ တိုကီလို၊ကော့ခ်အိုင်လန်းစ်၊နီယူး၊ဆမိုအာ၊တွန်ဂါ၊တူဗာလာတို့ပါဝင်နေပါတယ်။ပူရှန်ကာကွယ်ရေးတွေကိုဝင်းမြပြေးမဲ့အပြင်ပစိဖိတ်သမုဒ္ဒရာတဲကကျွန်းစုနိုင်ငံလေးတွေမှာကာကွယ်ရေးဖြည့်တင်းဝယ်ယူဖို့နယူးဇီလန်ကဒေါ်လာ65သန်းထောက်ပံ့လှူဒန်းသွားမဲ့လို့လဲနိုင်ငံသားယီဝန်ကြီးနာနိုင်ယာမဟုတ်တာကပြောကြားသွားပါတယ်။နယူးဇီလန်ဟာကော်ဗင်တန်ယောကာကိုအထူးရောက်ဆုံးချိုးနှိမ်ထိန်းချုပ်ပြရတဲ့နိုင်ငံတခုဖြစ်လေ။ အတိမတ်ပြုတ်ခံထားရပါတယ်။နယူးဇီလန်မှာပြည်တွင်းကုသမှုတွေမတွေ့ရတာလာနေချီကြာမြင့်ခဲ့ပြီးဖြစ်ပါတယ်။လက်ရှိချင်းထိနယူးဇီလန်မှာရာဂကုသခံရသူ2100ကျော်ရှိပြီး25ဦးထိတ်ဆုံးခဲ့တာဖြစ်ပါတယ်ရှင်။ဒီကနေ့မနက်ခင်းဒီနောက်ဆုံးရရှိထားတဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ coronavirus ကိုအလုံးတူတူကာဝေးရအောင်နော်အိမ်ထဲမှာပဲနေပါအိမ်တွင်းလေးချင်းငယ်များပြုလုပ်ပါအာဟာရပြည့်ဝတဲ့အစာတောင့်များကိုစားပါနေစဉ်တောက်ပါအာဟာရပြည့်ဝမှ fit to